မင်္ဂလာပါဒီနေ့ကတော့ chapter 10 grading ကိုနောက်ဆက်စီဆိုရယ် grading ကိုဖန်တီးကြပါမယ် grading ဆိုတာဘာလဲဆိုတော့ဒီလိုမျိုး Noriman လေးကိုခေါ်တာပေါ့နော် slope ကိုခေါ်တာ grading ဆိုပြီးတော့ခေါ်တယ်ဒီ Saber 3D မှာစာမျက်နှာကအခု211ရောက်သွားပြီနော်စာမျက်နှာ211ရဲ့grading ကိုဆက်စီ chapter 10ပုံမှန်ပြပုံတွေကိုကြည့်မယ်ဆိုရင်ဒီလိုမျိုး Noriman လေးတွေပေါ့နော်အဲ့လို Noriman လေးတွေဒီလို Noriman တွေကို 3D ပုံစံဖန်တီးတာကတော့ဒီ grading ကိုနဲ့ဖန်တီးရများတယ်ပြီးခဲ့တဲ့ Keikaku Doro ဆိုရဲ3D surface ဖန်တီးခဲ့တော့ပါလေအဲဒီ Doro ရဲ့ 3D surface ကိုဖန်တီးခဲ့တော့ကြတော့သူကဟိုဟာနဲ့ဗာလေKodan Suki Noriman ဆိုပြီးတော့ဒီထဲမှာပါတယ်သူရပဲတဲ့သူတွေမှာဒီထဲမှာပါတယ် Kodan Suki Noriman တို့ပါရှိခဲ့တယ်လေရောက်တော့ဒီမှာဒီမှာ Noriman တင်ကြိုက်တဲ့ကနေဒီ Kodan Suki Noriman တင်ကြိုက်ဆွဲဟာတွေနဲ့ဖန်တီးခဲ့ပေါ့နော်အဲ့ဒါတော့ကကျတော့ Doro ဆိုလို့ရှိရင်တော့road ဆိုရင်အဲ့လိုမျိုးလမ်းသားတွေကိုဖန်တီးပေမဲ့လမ်းသားတွေရဲ့ Noriman တွေဖန်တီးပေမဲ့ဒီလိုမျိုးခုလုပ်တဲ့အခုဆိုရင်ဒါကတရား project ပေါ့နော်တရား project ရဲ့ PR တိုင်းရဲ့နားမှာရှိရဲ့မြေကြီးတူးကျင်တဲ့စလုတ်ကိုအမြဲစံဖန်တီးကျင်တယ်ဆိုလို့ရှိရင်ဒီလိုမျိုး grading တွေကိုအသုံးများပါတယ်နောက်ပြီးတော့ဘယ်လိုမျိုးတွေမှာသုံးသေးလဲဆိုတော့ Zosei project လေland development project ဒီမှာKeikaku FH တန်ဖိုးကထားပါတော့ FH တန်ဖိုး58ရှိရဲအောက်မှာ Genkyo Chike surface ရှိရဲအဲ့ရနေပြီးတော့ slope ဘယ်လောက် percent မဟုတ်ဘူး it type equal ပေါ့တော့ 1:1.5 တို့အဲ့လိုမျိုးစောင်းပြီးတော့မြေကြီးတူးကျင်တာတို့မြေကြီးဖို့ကျင်တာတို့အဲ့လိုမျိုးပါဆိုလို့ရှိရင်ဒီ grading ဆိုတဲ့kino ကိုအသုံးများပါတယ်ပေါ့နော်အဲ့ဆိုရင်စာမျက်နှာ212ကိုစာလိုက်ပါမယ် grading ဆိုတာဒါခန်းရောပုံစံကိုပြထားနော်ခုမှစပြီးတော့ဖန်တီးရမှာဒီလိုမျိုးလေး grading ဆိုတာဒီတိုင်းလေးပါဒီ Noriman လေးဒီ Noriman slope လေးတွေနဲ့ဒီ Keikaku surface ဆိုပေါ့နော်ကိုတူးကျင်တဲ့မြေကြီးရဲ့ surface ဒါဆိုလို့ရှိရင် Kirito Morido မှာလည်းသုံးလို့ရတယ် Kirito မှာလည်းသုံးလို့ရတယ်အဲ့တော့စာမျက်နှာ212မှာဘာကိုပြောထားရလဲဆိုတော့ဒီ grading ကိုရဲ့စောက်စေးဆိုနေအတတဲ့Isumoto တွေယောပိချီရှိကီကိုသူကစေစုံလေးလုပ်ပေးထားတယ်ကြိုတင်တည်တည်ကြိုက်တဲ့အချက်တွေကိုပြောထားပါတယ်တည်တည်ကြိုက်တဲ့အချက်တွေ grading မှာဘာတွေနဲ့ဖန်တီးဖွဲ့စည်းတိစောက်ထားလဲဆိုလို့ရှိရင်သူက Keikakuဆိုတာရှိတယ်ဒီ Keikaku sen ဆိုရယ်သူ့ရဲ့နာမည်အတိုင်းပဲ Keikaku ဆိုတာအနာဂတ်မှာဖြစ်မဲ့ပလန်ပေါ့နော်ပလန်ထားတဲ့စင်ပေါ့နော်အဲ့မှာတက္ကသရှိရဲ့ FH ဘယ်လောက်လဲ FH တန်ဖိုး58ပဲထားလိုက်ပါတော့အဲ့လို58ရှိရဲ့အဲ့ကနေမြေကြီးတူဒီ surface ဒီမျက်နှာပြင်ရောက်တဲ့ဒီမြေကြီးတူးခြင်းနေဆိုလို့ရှိရင်ဘယ်လိုပုံစံနဲ့တူးရမလဲဆိုပြီးတော့ Keikaku လုပ်တဲ့အခါမှာသုံးတယ်အဲ့တော့ Keikaku စင်ဆိုတာလိုအပ်မယ်အဲ့ Keikaku စင်ရဲ့တက္ကသတွေလိုမယ်အဲ့ကနေ grading ဖန်တီးလိုက်တာပေါ့နော်ခဲအဲ့ဆိုရင်စာမျက်နှာ212ကအဲ့အကြောင်းပြောထားတယ် Keikaku sen ဆိုတာလိုအပ်ပါတယ်တဲ့ Keikaku jiban ဒီ2B ရဲ့အနေထားမှာဖြစ်သွားမဲ့မြေသားမျက်နှာပြင်ပေါ့နော်အဲ့မြေသားမျက်နှာပြင်လိုအပ်တယ်နောက်ပြီးတော့ grading ကိုတည်တဲ့212ရဲ့အောက်မှာလေ grading ကိုတော့ခိုးစေးတဲ့ခုပြောပြလိုက်သလိုပဲဒါလေးဒီတိုင်း 3D အနေထားလေးနဲ့ပြလိုက်concept တို့နဲ့ပြလိုက်မယ်နော်ဒီမှာဆိုရင်ဒီဟာကGenkyo Chike surface ကြီးရှိတယ်ဒီ Genkyo Chike surface ဒီexisting ground surface ပေါ့နော်ဒီနေရာမှာတရားရဲ့ PR တိုင်းနှစ်ခုရှိတယ်Kyokaku နှစ်ခုရှိတယ်အဲ့ Kyokaku နှစ်ခုကိုမြေကြီးတူးကျင်တယ်အောက်ထပ်မှာ foundation ချဖို့အတွက်မြေကြီးတူးမယ်ဒီနေရာမှာအဲ့တော့ဒီအောက်ကနေဒီပတ်ပတ်လည်မှာဘယ်လောက်တူးရမလဲဘယ်လိုမျိုးတူးရမလဲပေါ့နော်တူးကျင်တဲ့မြေအနက်ကတော့တည်ပြီးသားအဲ့မြေအနက်တီကိုဆက်လုပ်ဆောင်လို့ရှိရင် 3D ပုံစံဘယ်လိုပေါ်လာမလဲဆိုတာကိုသိကျင်လို့ grading နဲ့ဖန်တီးတာဖြစ်တယ်။အဲဆိုရင်ဒါလေးကိုခဏဖိုက်လိုက်မယ်
ဖွဲ့စည်းလုပ်လိုက်နော်အဲ့တော့ဒီမှာဒီ surface ကိုဒီခေခါကုကြည်ပန်းဆိုတာမြေကြီးတူးပြီးသွားလို့ရှိရဲ့မြေသားမျက်နှာပြင်ပေါ့နော်ဒီလောက်အမြင့်အထိဒီလောက်အမြင့်ရှိရဲ့အဲ့ elevation ကနေပြီးတော့ဒီလိုဆောင်းလေးဖြစ်သွားအောင်လို့ grading နဲ့လုပ်လိုက်လို့ရှိရင်ဒါဆိုရင်မြေကြီးတူးရမယ့်မျက်နှာပြင်ကိုသိသွားပြီဒီပုံစံနဲ့တူးရတော့မယ်ဆိုပြီးတော့အဲ့လိုခါတွေမှာသုံးပါတယ်အဲ့တော့အဲ့မှာဘာလို့လိုအပ်မလဲဆိုခုနပြောပြထားတဲ့ခေခါကုစင်းလေးပဲလိုတာကျန်တာဘာမှမလိုခေခါကုစင်းရှိရတဲ့ grading ခေခါကုစင်းရဲ့ Ginkgo Chike surface စုရဲ့နှစ်ခုရှိရတဲ့ grading ကလုပ်လို့ရပြီအဲ့တော့ဒီခေခါကုစင်းကနေပြီးတော့သူကဘယ်လိုပြောလိုက်လဲဆိုတော့ဘယ်အထိGinkgo Chike surface စုတီတူးပေးပါဆိုပြီးတော့အဲ့ comment တွေထဲမှာထည့်လိုက်မယ်ပေါ့နော် setting တွေထဲမှာထည့်လိုက်မယ်ဆိုလို့ရှိရင်အဲ့ဆိုရင်ဟုတ်ပြီသူတို့တူးပေးမယ်ဒါပေမဲ့ဒီ slope ဒီခီရီတို့လုံးမဲ့ slope ကဘယ်လောက်%တော့မဟုတ်ဘူးဒါslope မဟုတ်1 type ခုတာပေါ့နော်1 type 1တင်ကိုလို့ပါဦးねလောက်ချင်တာလား1 type 1တင်နိနဲ့လောက်ချင်တာလား1 type 1တင်ဟာချီနဲ့လောက်ချင်တာလားဆိုတော့အဲ့လိုမျိုး 1:1 ဘယ်လောက်ဆိုပြီးတော့အဲ့လိုမျိုးဒီပေးလိုက်တာနဲ့ဒီ surface တွေကိုဖန်တီးလိုက်ပြီအဲ့ surface ကဒီဘေးနား surface ပဲရှိသေးရပါတော့ဘေးနားကsurface ပဲရှိသေးတယ်ဒီအလဲအားဟာကိုထပ်ပြီးတော့ fill လောက်ကသေးတယ်အလဲအပေါက်ကိုပေါ့နော်ဒီတရားကမှတ်ပြထားလိုက်မယ်နော် grading အကြောင်းပဲပြောနေတာဆိုဒီအလဲကအပေါက်ရှိနေသေးတယ်အဲ့အပေါက်ကကြတော့အဲ့အပေါက်ကိုကြတော့နာခဇူမဲလို့ခေါ်တယ်နာခဇူမဲဆိုပြီးတော့ fill လောက်ကဒီ fill လောက်ကပေါ့နော်အဲ့တော့သူ့မှာဘာတွေနဲ့ဖွဲ့စည်းထားလဲဆိုလို့ရှိရင်၃ခုရှိရယ်ပထမတစ်ခုကခေခါကုစင်ဆိုဒီပတ်လေး၄000ပတ်လေးမှာရှိရခေခါကုစင်ပြီးရင်နံပါတ်2ကဒီနိုရီမန်နိုရီစုဘူးရှိသူ surface မဖြစ်သေးဘူး surface ကကြတော့တက်ထုတ်တာဆိုတော့အဲ့ဒါကိုနိုရီမန်နိုရီစုဘူးရှိလို့ခေါ်တယ်နောက်တစ်ခုကကြတော့ဒီအထဲမှာ fill လုပ်တဲ့ဟာရှိရယ်အဲ့ဒါကကြတော့ဗာလဲအဲ့ဒါကကြတော့နာခဇူမဲလို့ခေါ်တယ်နော်ဟုတ်ပြီနော်ဒီမှာရှိရယ်အဲ့၄000ပတ်လည်မှာခေခါကုစင်လေးရှိရယ်အဲ့ဒါကနံပါတ်1လိုအပ်ချက်ခေခါကုစင်ပြီးသွားလို့ရှိရင်ဒီလိုမျိုးနိုရီမန်နိုရီစုဘူးရှိကလေ grading လို့ခေါ်မယ်အဲ့ထဲမှာမှဒီလိုမျိုးအဲ့ဒီအလဲမှာခဲရောင်လေးနဲ့ fill လုပ်ထားတဲ့ဟာရှိရယ်လေအဲ့ဒါကိုကြတော့နာခဇူမဲလို့ခေါ်ပါတယ်အဲ့အချက်3ချက်နဲ့အဲ့ဖွဲ့အဆင့်3ဆင့်နဲ့ဒီ grading ဆိုတာဖွဲ့စည်းတည်ဆောက်ထားတာပါကဲအဲ့ဒါ grading မှာပါလဲဆိုတာသိပါပြီဆိုတော့လက်တွေ့ grading ကိုဖန်တီးကြည့်ရအောင်ဒီ concept တို့ကအရင်လေးတို့ဟိုဟာနဲ့ wire 2D wire frame ပဲပြန်ထားမယ်နောက်ပြီးတော့ hey man ကြောတိုင်းကိုပြန်ထားပြီးတော့ height ထားတာလေးအကုန်လုံးပြန်ဖြုတ်လိုက်မယ်ဒီက page number 213ကိုသွားမယ်နော်213မှာဆိုလို့ရှိရင်ねနိုရီမန်の作成しますってဒီ grading ကိုအသုံးပြုပြီးအရင်ဆုံးခေခါကုစင်ကိုဖန်တီးကြမယ်ဖွင့်ရမှာ10 ကိုဖွင့်ရမယ် Junoni file ကိုဖွင့်ပြီးတော့ Junoni file ကကြတော့လေဖွင့်လိုက်မယ်ဆိုဒီထဲမှာ Ginkgo Chike surface ရဲ့ဒီတရားရဲ့ပြီးရခရောက်ခတ်ကိုရဲ့ပြီးတော့ဒီအရာလေးပေါ့ဒီ4000တုံးလေးအတုံး2တုံးရဲ့စင်လေး2ခုရဲ့ဆိုပြီးတော့အဲ့ဒါလေးကပါပြီးအဲ့ဒါကဟို external reference ဂိုင်းဘူးဆန်ရှော့လုပ်ထားတဲ့ file ပေါ့နော်တခြား file လှမ်းပြီးတော့သူက reference လုပ်လှမ်းပြီးတော့ reflect ဖြစ်အောင်လုပ်ထားအဲ့လုပ်ထားပြီးသား file ဆိုတော့ကဲဒီကနေခေခါကုစင်ကိုစပြီးတော့ဖန်တီးပါမယ်မဖန်တီးခင်နဲ့တော့ဒါလေးကိုလည်းနည်းobject view နဲ့ကြည့်ပါအောင်ဆိုတာလည်းကြည့်ပြမယ်နော်ဒီမှာဆိုရင်ဒီတရားရဲ့ PR တိုင်းနှစ်ခုပါမယ်ပြီးသွားလို့ရှိရင်ဒီ line 4000ဟို rectangle line လေး2 line ပါမယ်အဲ့ဒီ line ကခေခါကုစင်အနေနဲ့အရာပေးပြီးတော့ grading ကိုဖန်တီးမယ် line 2 line ဆန်တဲ့မှာ214ရောက်သွားပြီ214မှာအခုကစပြီးမှာတော့ဟိုဟာခေခါကုစင်ကိုလုပ်မယ်ခေခါကုစင်ကိုလုပ်ဖို့တော့ကိုသူကလေဘယ်လိုလဲဆိုတော့ site site ဆိုတာလေးကိုရှိအဲ့ site ကဘယ်လိုဆိုအိမ်လိုမျိုးပဲအဲ့ထဲမှာသွားထည့်ရမှာဒီ grading နဲ့ပတ်သက်တာတွေသွားထည့်ပြီးတော့ဖန်တီးကြမယ်ဆိုတော့ site ကိုအရင်ဆုံး create လုပ်ရမယ် site create လုပ်ဖို့အတွက်ကဒီ pseudo space ဆိုတဲ့က prospector tab ထဲက site တို့ဆိုတာရှိရတယ်ဒီမှာစင်ခေတို့ဘာလို့အောက်မှာ site တို့ဆိုတာရှိရနော်အဲ့ site တို့ Mickey click လုပ်ပြီးတော့ဒီမှာသူရှင်းခိစာကုစေးဆိုတာရှိရ
new ဖန်တီးလိုက်ခေါ်လိုက်မယ်နော် new ခေါ်ပြီးတော့ site တို့ s ဆိုပြီးတော့နာမည်ပေါ်နေတဲ့နေရာမှာ s ကိုဖြောက်ပြီးတော့အခုတရားရဲ့ပြရတိုင်းနေလေးတူမှာဆိုတော့လေခုစကုရောဆိုပြီးတော့ရေးလိုက်မယ်ဒီမှာ found ပြောင်းပြီးတော့ခုစကုရောဟုတ်ဆိုတော့လေးဖိတ်လိုက်မယ်ဆိုရင်ဒီ site တို့ခုစကုရောဆိုရယ်နာမည်နဲ့ save လုပ်လိုက်မယ်ပေါ့နော်ဟုတ်တိကရော okay တိကရော okay ဆိုပြီးတော့လုပ်ပြီးသွားပြီအဲဆိုရင် site ကဒီမှာ plus လေးကိုနှိပ်လိုက်မယ်ဆိုရင်အခုဖန်တီးလိုက်တဲ့ site တို့လေးကိုအိမ်ဒီဆောက်ပြီးသွားပြီပေါ့အဲ့အိမ်တွေကိုစပြီးတော့ထည့်ကြတော့မယ်အဲ့အိမ်တွေကိုစပြီးတော့ထည့်မယ်အဲ့တော့ဒီအမြဲတမ်းစစ်နေကြဒီ object snap ပို့က on ဖြစ်နေရလားလို့ဒီမှာတန်းတင်အမှတော့ on ဖြစ်နေတဲ့အတွက်ကြောင့် okay ရယ်မဖြစ်တဲ့လူဆိုရင်တန်းတင် on လုပ်လိုက်အောင်နော်ဟုတ်အခုခေတ်ခက်ခုစင်ကိုစောက်စေးလုပ်ပါမယ် home တက်ဖို့တွေကစကေး panel တွေကစင်ခေတ်ခက်ခုစင်အဲ့ကနေပြီးတော့ခေတ်ခက်ခုစင်ကိုစောက်စေးဆိုလေးနှိပ်ပြီးပါအဲ့တော့ဒီခေတ်ခက်ခုစင်ကိုစောက်စေးဆိုတဲ့ dialog ပေါက်ကြလာမယ်အဲ့ dialog ပေါက်တဲ့မှာ site တို့ကဒီဟာဖြစ်နေရနော်ခုနရွေးခဲ့တဲ့ဟာဖြစ်နေရလားမဖြစ်လို့ရှင်ရွေးရမယ်ဒါဒီထဲမှာပဲအဲ့အိမ်ထဲမှာပဲသွားပြီးတော့ကျန်တဲ့ဟာတိစောက်မယ်ဆိုပြီးတော့မှတ်ထားလိုက်လို့လုပ်မယ်လုပ်ပြီးသွားလို့ရှိရင်style တို့ကလည်းဒီတိုင်းပဲအဆင်ပြေရယ် layer ခေတ်ခါခုစင်အဆင်ပြေရယ်ဒီတိုင်းပဲ okay ကိုနှိပ်လိုက်မယ်စာမျက်နှာ216ကိုဆက်သွားမယ်လှန်လိုက်မယ်အဲ့တော့ဒီနေရာလေးကိုအရင်သွားမယ်ဒီကနေစပြီးတော့ဒီ point ကနေစပြီးခေတ်ခါခုစင်ဆွဲမယ်အဲ့တော့ 31.416 တဲ့တက်ကစ elevation ရပါတော့မှန်လာတဲ့ hill ကိုကမှန်နေအဲ့တိုင်းပဲဆက်သွားခြင်းနဲ့ enter ပြီးတော့နောက်ထပ်ဒုတိယတစ်ပိုင်းကိုကလစ်လုပ်မယ်ဒုတိယတစ်ပိုင်းကိုကလစ်လုပ်လိုက်မယ်နော်စုပြီးနောက်ပိုင်းသူရှိသေးဆိုတော့ကလစ်လုပ်လိုက်ချင်မှာတော့4% တူတဲ့ရှိသေးမှတာဝါဆိုပြီးပြောတယ်သူအဲ့မှာMickey ကလစ်ကိုလုပ်လိုက် Mickey ကလစ်လုပ်ပြီးတော့ Hyo ခိုးသွားလေးနေပြီနော်Hyo ခိုးမှာသူကဘယ်လိုလဲဆိုတော့ဒီဒုတိယ point ရဲ့ Hyo ကိုပြနေပါတော့ elevation ကိုပြနေ 31.46 ပဲခုနကရှိရဟာနဲ့တူတူပဲရတယ်အဲ့တိုင်းပဲလုပ်မယ် enter နောက်တစ် point ကိုလည်း click လုပ်မယ်နောက်တစ် point မှာလည်း31.46 ပဲ enter နောက်တစ် point မှာလည်း31.46 ပဲ enter ပြီးသွားရင်နောက်ဆုံးဒီတစ် point ကိုပြန်သွားခြင်းနဲ့ဆိုရင်ဒီဟာလေ polyline လုံးဝစဆွဲခဲ့ဘူးဘုံကလိုပဲ close လုပ်တယ်လို့ပဲလေ right click နှိပ်ပြီးတော့တိုကြီးတူကိုနှိပ်ပြီးနော်တိုကြီးတူကိုဘယ်နာလေးမှာလဲ right click နှိပ်ပြီးတော့Mickey တိုကြီးကိုမတွေ့ဘူးတော့အဲ့တော့ enter ခောက်ပြီးတော့မှ right click ကိုနှိပ် right click ကိုနှိပ်လို့ရှိရင်ဒီမှာတိုကြီးလို့ဆိုတာရှိတယ်အဲ့ဒါပိတ်သွားပြီအဲ့ဆိုရင်ဒီကေကခုစင်လေးဆွဲပြီးသွားပြီဆိုတော့ဒီအပိုင်းလဲပြီးသွားပြီဆိုတော့ဒီအောက်မှာရှိရဲ့နောက်တစ်ပိုင်းကိုလည်းအဲ့တိုင်းပဲဆက်ပြီးဆွဲပါမယ်ခေခခုစင်ကိုစာကူစေရီဆိုတာလေးကိုနှိပ်မယ်ဒီ site တို့ကဒီနေရာမှာဖြစ်နေရဲ့မှန်နေ okay ခုနလိုပဲဒီတစ် point ဒီမှာ18.616တောက်ကစားဖြစ်နေရဲ့ elevation ဖြစ်နေရဲ့ enter နောက်တစ် point သွားမယ်နောက်တစ် point မှာလည်းအဲ့ point မယ် enter နောက်တစ်ခုလည်းဒီတောက်ကစားအတိုင်းပဲတပြေးညီတွေပဲတူတာလေ enter right click နှိပ်ပြီးတော့ close လုပ်လိုက်ရတယ်နော်အဲ့လိုဖြစ်ပြီးသွားပြီဆိုတော့ဟုတ်ပြီခေတ်ကခုစင်လူလာဖန်တီးပြီးသွားအဲ့တော့အဆင့်1ခုနပြခဲ့တဲ့အဆင့်1ကပြီးသွားပြီအဆင့်2ကကျတော့ဗာလဲဆိုလို့ရှိရင်nodiman ကိုဖန်တီးမယ် nodiman ဆိုတဲ့ grading ကိုဖန်တီးမယ်ပေါ့နော်အဲ့တော့ grading ကိုဘယ်လိုဖန်တီးမလဲဆိုလို့ရှိရင်ဒီထဲမှာခုန site တိုးထဲမှာပဲထပ်သွားရင်ဒီမှာ grading group ဆိုတာရှိရယ်အဲ့တော့ grading group တွေမှာတော့ဖန်တီးမယ်ဒီ grading group ပေါ်မှာ right click နှိပ်ပြီးတော့ရှင်းခိစက်စေးလေးနှိပ်လိုက်မယ်ဒီမှာ grading group ဆိုတဲ့နာမည်နောက်ကဟာကိုဖြတ်ပြီးတော့ဒီမှာလဲခုတက်ခုဆိုပြီးရေးလိုက်မယ်ခုရဲ့ချိဆိုင်ဆိုရဲ့စကူရဲ့ပြီးတော့ okay
okay ဝင်လိုက်ပြီ grading group ကိုဖန်တီးလိုက်ပြီအဲ့ grading group ထဲမှာဘယ် grading တွေထည့်မလဲဆိုတာကိုထည့်ကြမယ်နော်ဒီနေရာမှာ dynamicခု new တယောက်ခု on ဖြစ်နေရလား dynamic new တယောက်ခုdynamic new တယောက်ခုတော့ဖြစ်တယ် center ခုတော့ John Can on ဖြစ်နေရလားကြည့်ထားပါတော့မှာတော့ on ဖြစ်နေလို့ okay ပါတယ်အဲ့တော့ grading ကိုစပြီးတော့ဖန်တီးပါမယ် grading group ကြီးဖန်တီးလိုက်ပြီအဲ့ site တူဆိုတဲ့အိမ်တွေကမှ site တူဆိုတဲ့ဒီအိမ်တွေက grading group ကိုဖန်တီးထားတယ်အဲ့ grading group တွေကမှနောက်တစ် grading ဆိုတာလေးတော့ထည့်မယ်အဲ့တော့ home တက်ဖို့တွေက scale panel တွေက grading group က grading group success 2ကိုခေါ်လိုက်မယ်ခေါ်လိုက်မယ်ဆိုရင်ဒီ box လေးကြလာဒီ dialog box လေးကြလာပေါ့နော်ဒီ dialog ထဲမှာ dialog box ထဲမှာဆိုလို့ရှိရင်ဗာလဲဆိုရင်ဒီနေရာမှာ surface ဆိုတာဖြစ်နေလားစစ်မယ်ပြီးတော့ဒီ grading group ကလည်းခုစခုဆိုတဲ့ grading group ဖြစ်နေရလားဆိုတာစစ်မယ် surface ကလည်း Ginkgo Chiki surface ဖြစ်နေရလားဆိုတာကိုစစ်မယ်ဘာကြောင့်လဲဆိုလို့ရှိရင်မတို့ကဒီ grading ကိုဖန်တီးမယ်ဆိုတာကဒီတရားလေးတွေရဲ့တရားပြရတိုင်းရဲ့ဘေးနားမှာရှိရဲမြေကြီးတူးမဲ့နေရာကိုလှုပ်ချင်တာမို့လို့ဒီထဲမှာဖြစ်ရမယ်ပြီးတော့အဲ့မြေကြီးတူးမှာလည်း Ginkgo Chiki surface ကနေဘယ်လောက်တူးရမှာလဲဆိုတာကြည့်ရမှာမို့လို့ Ginkgo Chiki surface ဆိုလည်းချိတ်ဆက်နေရမယ်အဲ့လိုမျိုးစစ်ပြီးသွားပြီဆိုလို့ရှိရင်အဆင်ပြေပါပြီအဲ့ထဲကမှဒီဘက်ကိုသွားမယ်grading ကိုဒီ down arrow လေးရှိရပေါ့နော်ဒီ down arrow လေးအဲ့မှာ grading ကို success ဆိုတာရှိတယ်ဒါလေးပါဒီနေရာခုနဒီဟာရဲ့ဒီဟာရဲ့စစ်ခဲ့ပေါ့နော်အခုဒီ down arrow လေးကိုနှိပ်လို့ရှိရင် grading ကို success ဆိုတာရှိရအဲ့လေးကိုနှိပ်ပါမယ်grading ကို success ကိုနှိပ်လိုက်မယ်နှိပ်ပြီးသွားလို့ရှိရင်ဘယ်နေရာသွားနှိပ်မှာလဲဆိုတော့ဒီ K ခောက်ခုစင်ကနေပြီးတော့ဖန်တီးမှာဆိုတော့ K ခောက်ခုစင်ဆိုတဲ့ဟာကိုရွေးလိုက်မယ်ရွေးပြီးတော့ဗာဒီကာစာ plus လေးဖြစ်နေဘာပေါ်နေလဲဆိုတော့သူက grading ခုကာဝမန်ဟိုတဲ့စုခုမန်ကိုစင်တာကိုတဲ့ဆိုတော့ဘယ်ဘက်အချမ်းကိုမတို့ကပြစ်ချင်တာလဲပေါ့နော်ဒီအတွင်းဘက်ကိုပြစ်လဲရတယ်အပြင်ဘက်ကိုပြစ်လဲရတယ်ဆိုတော့အပြင်ဘက်ကိုတူးမှာလीအခုကဒီတရားရဲ့အတွင်းထဲကိုတူးမှာမဟုတ်အပြင်ကိုတူးမှာအပြင်ဘက်ကိုတူးမှာဆိုအပြင်ကိုကလစ်တစ်ချက်ချလိုက်တဲ့အချိန်မှာတော့ဗာမေးဆိုနာဂါဆာဇင်းတိုင်းနိတကီယောရှိမတ်ကာတဲ့ဒီ line ပေါ့နော်ဒီခေခါကုစင်ရှိအဲ့ခေခါကုစင်ရဲ့ရှိသမျှပတ်ပတ်လေအကုန်လုံးတူးမှာလားလို့မေးတာပေါ့နော်အဲ့တော့ height အကုန်လုံးတူးမှာပါအဲ့တော့ခီရီတိုနိုရီမန်အခုကမြေကြီးတူးမဲ့နိုရီမန်ဆိုခီရီတိုပေါ့ခီရီတိုနိုရီမန်ရဲ့တဲ့ဒီ slope ကဘယ်လောက်1:1 ဘယ်လောက်လဲပေါ့နော်ဒီမှာပြောင်းမြန်တော့ဖြစ်နေတယ်သူရဲ့ဖော်ပြချက်ကလေ 1.2:1 တော့ဖြစ်နေဒါပေမဲ့အဲ့နေရာမှာ1:1နဲ့ပဲမှာတော့အခု2မှာဆိုတော့1ပဲရိုက်လိုက်ရတယ်1ပဲရိုက်လိုက်အဲ့ဒါအခုမိုဒီတိုရဲ့နိုရီမန်ကိုလည်းမေးရမိုဒီတိုကတော့ဒီမှာဒီတစ်ခေါက်ကမဆိုင်ဘူးပေါ့နော်ထည့်လဲရတယ်မထည့်လဲရဒီတိုင်းပဲထားရလိုက်မယ်အန်တာဆိုအခုဆိုရင်မြေကြီးတူးရမယ်slope ပုံစံပေါ်သွားပြီအဲ့လိုမျိုးလုပ်ရအောင်ပေါ့နော်အဲ့ဒါအရှင်းပြလိုက်တာစာမျက်နှာဘယ်လောက်ရောက်သွားပြီလဲဆိုတော့222ရောက်သွားပြီနော်222ရောက်သွားပါပြီအဲ့ဒါဆိုရင် escape လေးတစ်ချက်နှိပ်လိုက်ပါ escape နှိပ်ပြီးတော့ comment ကနေထွက်လိုက်မယ်အဲ့တော့ဒီဘက်ချမ်းပြီးသွားပြီဆိုတော့ဒီဘက်က PR တိုင်းကိုလည်းမြေကြီးတူးဖို့တော့ကိုအတူတူပဲလုပ်ကြည့်ကြပါမယ်လုပ်ကြည့်မယ်ဆိုဒီမှာလည်းဒီ down arrow လေးကနေ grading ကို success ကိုနှိပ်မယ်ပြီးတော့သူကဘာလဲဆိုတော့ feature ကိုစင်တာကိုဆိုတာ feature ဆိုတော့ဒီ K ခါကိုစင်ပြောတာပေါ့နော် feature ကိုစင်တာကိုပြီးတော့ဘယ်ဘက်အတွင်းဘက်ကိုတူမှာလားအပြင်ဘက်ကိုတူမှာလားဆိုတော့ဒီကလည်းအပြင်ဘက်ကိုတူမှာဆိုတော့တစ်ချက်ကလေးတစ်ချက်နှိပ်ပြီးရင်နာဂါစာစင်တိုက်ကိုလုံးမှာဆိုဟုတ်တယ်ဒီပတ်လေကိုတူးချင်တာဆိုတော့ enter ခီတီတိုကဘယ်လောက်လဲဆိုတော့ 1:1 နဲ့45 degree slope ပေါ့နော် 1:1 ဆို1 enter မိုဒီတိုကထည့်လဲရရင်မထည့်လဲရတယ်ခွန်ခိုင်ဝါခန့်ကိနိုင်ခါလားဆိုတော့မှ enter ရှိပြီ okay အဲ့တော့ escape ကိုနှိပ်လိုက်မယ် escape မနှိပ်ရင်တော့နောက်ထပ်ပြီးလုပ်နေမှာလားဆိုပြီးမေးနေတာဆိုတော့ escape နှိပ်လိုက်ပြီးတော့ဒါလေးပိတ်လိုက်ရင်အခု Noriman ကဖန်တီးရပြီးသွားပါပြီနိုရီမန်
ဟုတ်တယ်ပေါ့ Noriman shape ကထွက်သွားပြီပေါ့နော် shape ကထွက်သွားပြီဆိုပေမဲ့နောက်မှာဆက်လုပ်စရာရှိသေးရဲ့ဒီ shape က surface ပုံစံနဲ့ထုတ်ဖို့ရဲ့ဒီအလေအတွင်းကို fill လုပ်ပေးရဖို့ရဲ့ရှိသေးရဲ့အဲ့ဒါကနောက်ထပ်ဗီဒီယိုမှာပြန်တွေ့ပါမယ်အဲ့ဆိုရင်အခု K ကခုစင်လဲဖန်တီးပြီးသွားပြီgrading ရဲ့ Noriman လဲဖန်တီးပြီးသွားပြီဆိုတော့နောက်တစ်ဆင့်အနေနဲ့ဘာလုပ်မလဲဆိုတော့ဒီအခုကဒီဟာလေးကို wire frame ကနေ concept တို့နဲ့ပြမယ်ပေါ့နော်ဒီနေရာမှာအလယ်မှာအပေါက်ကြီးဖြစ်နေသေးတယ်အဲ့အပေါက်ကို fill လုပ်ပေးရမယ်ပေါ့နော်အဲ့အပေါက်ကို fill လုပ်ပေးတာကိုနာခါဇူမဲ့လို့ခေါ်ပါတယ်အဲ့တော့ဒီ concept တို့တိုင်းထားလို့ရှိရင်ဟိုကဖြစ်မှာဆိုလို့ file ကအလုပ်လုပ်ကြတာ၄လို့ 2D wire frame နဲ့ပြန်ထားမယ်နော်ပြန်ထားပြီးတော့ဒီအလယ်ကို fill လုပ်မယ် fill လုပ်ဖို့အတွက်ကိုတော့ grading ကို select လုပ်လိုက် select လုပ်လိုက်လို့ရှိရင် grading နဲ့သက်ဆိုင်ရာicon တွေကြာလာလိမ့်မယ်အဲ့ထဲမှာဒါလေးကိုနှိပ်ရမယ် grading ကိုတော့နာခါဇူမဲ့ကိုဆောက်စေးဆိုတာလေးရှိတယ်အဲ့လေးနှိပ်ပေးပါအဲ့နှိပ်လိုက်မယ်ဆိုရင်သူကနာခါဇူမဲ့ဆိုလို့တဲ့ area ပေါ့နော်ဒီပဲ area လုံးဝဆိုဒီပေါ်မှာကာစာသွားချလိုက်လို့ရှိရင်အဲ့ line လေးကခေခကူ line လေးကဟိုမီးလေးလင်းလာလိမ့်မယ်အဲ့ဟာလေးကိုအဲ့နားလေးမှာတစ်ချက်ကလစ်လိုက်ကလစ်ပြီးသွားရင် enter ခေါက်လိုက် enter ခေါက်ပြီးသွားလို့ရှိရင် escape နဲ့ထားလိုက်လို့ရှိရင်အခုအထက်မှာ fail လုပ်ပြီးသွားပြီအဲ့ဒါကို wire frame ကနေ concept တူနဲ့ပြန်ကြည့်ကြည့်လိုက်မယ်ဒီအောက်မှာလေဒါလေး fail လုပ်လိုက်တာတွေ့ရလိမ့်မယ်ပေါ့နော်ဒီမှာဆိုလို့ရှိရင်ဒါမလုပ်ရသေးတော့အပေါက်ကြီးတိုင်းပဲရှိနေအဲဆိုရင် 2D wire frame ပြန်ထားပြီးတော့ဒီဘက်အချမ်းကိုလည်းအတူတူပဲအဲ့တိုင်းလုပ်ကြည့်မယ်အရင်ဆုံး grading ကို select မှတ်လိုက်လို့အပေါ်မှာပေါ်လာတဲ့ icon တွေထဲမှာဒီ grading ကိုတော့နာခါဇူမဲ့ကိုဆောက်စေးcreate grading infill ဆိုတာရှိတယ်ဒါလေးကိုနှိပ်လိုက်မယ်တစ်ချက်ဆက်နှိပ်လိုက်ပြီးတော့ enter ကိုခေါက်လိုက်အဲ့တော့ဒီတိုင်းကြည့်လို့ရှိရင်ဖြစ်သွားမဖြစ်သွားမသိရဘူးပေါ့နော် escape နှိပ်ပြီးတော့ဒီနားလေးမှာ concept photo လေးကိုထားလိုက်လို့ရှိရင်အခုနာခါဇူမဲ့လည်းထည့်ပြီးသွားတဲ့အနေထားရောက်သွားပါပြီ hi အဲ့တော့အခုပြောတာကဘယ်ထိရောက်သွားပြီလဲဆိုလို့ရှိရင်ဆိုအမှန်225အထိပြီးသွားပြီပေါ့225အဲ့တော့226ကိုသွားမယ်226ကကြတော့အခုတကယ်ဆိုလို့ရှိရင်ဒီမှာလေကြည့်လိုက်အောင် grading ကသူ့မှာလိုအပ်တဲ့အချက်တွေအကုန်ပြည့်နေပြီပေါ့နော်လိုတဲ့အချက်တွေအကုန်ပြည့်နေပြီအဲ့ဒါတော့မှဘာလို့ဆက်လုပ်ရအောင်မလဲဆိုတော့ဒီမှာအခုအနေနဲ့ကြည့်လိုက်လို့ဒီမှာ shape တွေကပေါ်နေပြီဆိုရင်မဲ့ဒီ grading ကဒီတိုင်းအလုပ်လုပ်လို့မရဘူးဟိုမှာမြေကြီးတူးအခုမြေကြီးတူးမဲ့ဟိုမျက်နှာပြင်ကို surface ကိုရသွားပြီပေါ့နော်ဒါပေမဲ့သူက grading ဆိုတဲ့ object ဖြစ်နေတာ grading ဆိုတဲ့ object မဖြစ်ရဘူးအလုပ်လုပ်ဖို့မြေကြီးတွက်တာတွေပါလုပ်လို့ရဖို့ဆိုတာပြီးတော့ file ကိုဟိုယာလိတိုတွေလုပ်ဖို့အတွက်ဆိုရင်တင် surface အနေနဲ့ပြောင်းမှရတယ်ပေါ့နော်အဲကြောင့်မို့လို့ဒီ grading ဆိုတဲ့ object ကိုတင် surface အနေနဲ့ပြောင်းပါမယ်တင် surface အနေနဲ့ပြောင်းတာကိုစာမျက်နှာ226မှာရှင်းပြထားတယ်အဲ့တော့မတော်ကအရင်ဆုံးဒီ grading ကို group ဆိုတာလေးကိုတွားလိုက်မယ် grading ကို group ထဲကိုတွားပြီးတော့ plus ဒီမှာ grading ကို group ကိုခုစခုရောဆိုတာရှိတယ်အမတို့ဒီဟာကိုဖန်တီးခဲ့တော့ပါဘောနော်အဲ့ဟာပေါ်မှာ right click နှိပ်ပြီးတော့ property ကိုတွားမယ် property ကိုတွားလို့ရှိရင်ဒီမှာကြောဟိုးထဲမှာជីတိုး surface ဆိုဆောက်စေးဆိုတာရှိတယ်အဲ့ဒီမှာအမှန်ချစ်ထည့်လိုက်မယ်အဲဆိုရင် surface ဖန်တီးတော့မယ်ပေါ့နော်ဒီခုအမတို့လောက်ထားတဲ့ grading တွေကို surface ဖန်တီးမယ် surface ရဲ့နာမည်ကကြတော့ဘာလုပ်ပေးမလဲဆိုတော့ဒီထဲမှာပေးခိုင်းထားတာက grading ကို surface ကိုစကူတယ်ဒီတိုင်းပဲဆိုတော့ပြောင်းကြအောင်မလို့ဟဲ့အဲ့တော့ဒီနေရာမှာဒီတင်းဆိုတဲ့နေရာလေးကိုတွားမယ်နော်တင်းဆိုတဲ့နေရာမှာသူကတင်းဟုတ်ပါဒီအောက်က sorry style တို့မှာပေါ့နော် style တို့မှာအခုကဘာ style ဖြစ်နေလဲဆိုလို့ရှိရင် Ministry of Land Infrastructure and Transportation ရဲ့တိုးပိုးစင် surface ဆိုတာ control line တွေရဲ့ surface style ဖြစ်နေတာပေါ့နော်အဲ့ဟာမဟုတ်ဘဲနဲ့ surface ကဘာ style ပြောင်းချင်တယ်လဲဆိုတော့ဒီထဲမှာကြတော့လေဟိုဖြောခိုက်ပဲပါတဲ့ style ဖြောခိုက်ဆိုတာ boundary ပဲပြမယ် style ပေါ့နော်အဲ့တော့ဒီ MILD ဖြောခိုက်အတူမကူ surface ဆို style ကိုပြောင်းလိုက်မယ် okay ဒီ okay ကိုနှိပ်အဲ့ပြီးတော့လို့ရှိရင်ဒီအတိုင်းပဲကိုနောက်ထပ် okay ကိုထပ်နှိပ်လိုက်အဲ့ဒါ surface ဖန်တီးပြီးသွားတဲ့အနေအထားရောက်သွားပါပြီအဲ့ဒါကိုမှတော့ဘယ်တမှသွားစစ်မလဲဆိုလို့ရှိရင်ဒီ surface ဆိုတဲ့အတွက်ကြောင့်မို့ surface တွေရောက်သွားမှာပေါ့နော် grading ကိုကုစားဆိုတာရှိတယ်
လေးကိုစဉ်းစားကြည့်လို့ကြည့်ရဒီဟာလေးနှစ်ခုဆက်လက်လောက်ခံလိုက်ရတယ်ပေါ့နော်အဲ့ဒါကိုကြည့်ကြည့်မယ်ဒီမှာဆိုရင်ဒါဆိုရင်တင် surface ဆိုတဲ့ triangulated irregular network surface ဖြစ်သွားပါပြီဒါကြည့်ပုံကြည့်နေအများကြီးရှိရနော်ဒီမှာ shade တို့ AG တို့နောက်ပြီး shade လောက်တာလို့ဒီလိုအခုနာတော့ concept တို့နဲ့ကြည့်ဒီ surface လည်းဖန်တီးပြီးသွားပြီဆိုတော့အခု grading အခန်းကပြီးသွားပါပြီဒီလိုမျိုးအလုပ်ထဲမှာကိုကဘယ်လိုမျိုးအလုပ်တွေလုပ်လို့ရှိရင်ဒီ grading ရဲ့kino ကိုအသုံးပြုလို့ရမလဲဆိုတာလေးကိုတွေးကြည့်ရင်လည်း live လုပ်တယ်ဆိုလို့ရှိရင်ပို့ပြီးတော့လည်းအခုတော့လည်းအကျိုးရှိတယ်ချက်ချင်းအသုံးပြုနိုင်တဲ့အတွက်ကြောင့်မလို့မေ့သွားတာတို့ဘာလို့လဲမဖြစ်တော့ဘူး Okay အဲ့ဆိုလို့ရှိရင်နောက်ဆုံး chapter 11ကျမှဗီဒီယိုကျမှထပ်ဆုံကြပါမယ်တတာ